Adobe Premiere Pro ဆိုတာဘာလဲ Adobe Premiere Pro ဆိုတာ Adobe ကုမ္ပဏီကလေထုတ်လုပ်ထားတဲ့ professional video editing software တစ်ခုဖြစ်ပါတယ် Adobe Premiere Pro ဟာမြည်သည့် video editing လုပ်ငန်းတွေမဆိုအသုံးပြုနိုင်တဲ့ professional editing software တစ်ခုဖြစ်ပါတယ်အခုကစပြီးကျွန်တော်မျှဝေသွားမယ်အကြောင်းအရာက Adobe Premiere Pro 2022သင်ခန်းစာတွေပဲဖြစ်ပါတယ် Okay ဆိုတော့ကျွန်တော်တို့ပထမဦးဆုံးဒီမှာ Adobe Premiere Pro 2022ကိုကျွန်တော်ဖွင့်လိုက်ပါမယ်ဒါကတော့ကျွန်တော်လက်ရှိအသုံးပြုနေတဲ့ Adobe Premiere Pro 2022 version ဖြစ်ပါတယ်ကျွန်တော်တော့ Mac နဲ့အသုံးပြုပေးထားပါတယ်ဆိုတော့ဒီမှာဒါပထမဆုံးကျွန်တော်တွေ့ရတဲ့ home screen ဖြစ်တယ်ပေါ့နော်ဒီ home screen မှာဆိုလို့ရှိရင်ကျွန်တော်ဒီမှာ new project ရှိရယ်နောက် open project ရှိရယ်ဒီမှာ recent ရှိရယ် recent ဆိုတော့ကျွန်တော်တို့ဒါလက်ရှိလုပ်လက်စ project တွေပေါ့နော် okay ဟုတ်ပြီဆိုတော့ကျွန်တော်တို့အရင်ဆုံးဒီမှာဒီ new project ပေါ့နော်ဒါ project အသစ်ကျွန်တော်အခုမှစပြီးအသစ်ဆက်လုပ်မှာဆိုတော့ new project ကိုယူလိုက်တယ် new project ယူတဲ့အခါမှာတိတ်ပြီးတော့ show ထွေးထွေးစဉ်းစားစရာမလိုဘူးပေါ့နော်ဒီမှာ project name မှာကျွန်တော်ပေးချင်တဲ့ project ပေးပေါ့နော် project နာမည်ပေါ့ဥပမာဆိုကြတော့ကျွန်တော်ကတော့ paradigm ပေါ့နော်နောက်ပြီး project location ရွေးရပါတယ် project location ကတော့ကျွန်တော်တို့ကို set ထဲမှာရှိရကိုဒီ file တွေကိုသိမ်းချင်တဲ့နေရာမှာပေါ့နော်ကျွန်တော် desktop ပေါ်မှာ new folder တစ်ခုနဲ့lesson ပေါ့နာမည်တစ်ခုပေးလိုက်တယ် folder တစ်ခုဖွင့်ပြီးတော့ choose ပေါ့နော် UV ပေးလိုက်တယ်ဆိုတော့ကျွန်တော် project name လည်းပြီးပြီ project location လည်းပြီးပြီဒါဆိုရင်ဒီနေရာမှာ name ပေါ့နော် sequence ဆိုတော့ sequence ဆိုတော့ကျွန်တော်အလုပ်လုပ်တဲ့ timeline အတွက်နာမည်ပေးရတာပေါ့နော်ဒါ project name ကတော့ဒီ project ကြီးတစ်ခုလုံးအတွက် project location ကတော့ကျွန်တော်ဒီ project ကိုဘယ်မှာသွားပြီးတော့တင်ထားမလဲ save လုပ်မယ့်နေရာနောက်ဒီ name ဆိုတာကတော့ကျွန်တော်ဒီ project တစ်ခုထဲမှာကျွန်တော်တို့ sequence အများကြီးနဲ့အလုပ်လုပ်လို့ရတယ်ဆိုတော့ဒီ project တစ်ခုထဲမှာဒီဥမာဆိုကြပါဆို MTV 3ပုတ်ရှင်3ပုတ်လုပ်လို့ရတယ်4ပုတ်ရှင်4ပုတ်လုပ်လို့ရတယ်ဒါမှမဟုတ်ကျွန်တော် vlog တွေရိုက်လာရဆိုလို့ရှိရင် vlog 3-4ခုတစ်ပြိုင်နဲ့လုပ်လို့ရတယ်ပေါ့နော်အဲ့တော့ sequence 1မှာ LESS sorry sequence မှာ lesson 1လို့ပေးလိုက်မယ်ပြီးရင် create နှိပ်လိုက်မယ်ဆိုတော့ဒါလက်ရှိဒီကျွန်တော် work area ပေါ့နော် work space တွေကိုကျွန်တော်ရောက်သွားပြီဒီမှာပထမဦးဆုံးကျွန်တော်တို့ဘာပြောမလဲဆိုလို့ရှိရင်ဒီအပေါ်မှာ menu bar ရှိရပေါ့နော် file edit clip sequence စသဖြင့်ရှိတယ်ဒီထဲမှာကျွန်တော် window တွေကိုသွားလိုက်မယ်အပေါ်ဆုံးမှာ work space ဆိုတာရှိပါတယ်ဆိုတော့ကျွန်တော်ဒီ work space ကိုနှိပ်လိုက်ပြီးသွားလို့ရှိရင်ဒီမှာ work space တွေရွေးလို့ရတယ်ဆိုကြပါစို့ကျွန်တော်တို့ကဒီမှာ window work space all panel လို့နှိပ်လိုက်ရင်ဒါ panel အားလုံးပါတဲ့ work space ကိုပြပေးမယ် panel ဆိုဒီကောင်လေးတွေကို panel လို့ခေါ်တာဒီမှာ effect control lumetri scope audio clip mixer စသဖြင့်ပေါ့နော်ဒီမှာ project media library စသဖြင့်ရှိရပေါ့နော်ဆိုတော့ကျွန်တော်တို့ကဒီ all panel ဆိုလို့ရှိရင်ကျွန်တော်တို့ကရှိသမျှ panel အားလုံးသုံးမှာမဟုတ်သေးဘူးအခုမှစပြီးတော့ basic လေးလာမှာဆိုတော့ပေါ့နော်အဲ့တော့ဒီ workspace မှာကျွန်တော်ရွေးလို့ရတယ်မှာ assembly ရှိရယ်နောက်တခြား audio ရှိရယ်နောက် audio edit လုပ်ရှင်တဲ့သူတွေအတွက် audio ပေါ့နော်နောက်ဒီမှာ color ဆိုရင်ဒီ color grading လုပ်ရှင်တဲ့သူတွေအတွက်ဆက်ဖြင့်ဒါမျိုး workspace ကိုရွေးလို့ရတယ်ကျွန်တော်တို့ကဒါ video editing လုပ်မှာဖြစ်တဲ့အတွက် editing workspace ကိုကျွန်တော်ရွေးလိုက်မယ်အဲ့တော့ editing workspace တော့ရွေးလိုက်တယ်ဒါပေမဲ့ပို့ပြီးတော့လွယ်ကူတဲ့ကြည့်ရOcean တဲ့ပေါ့နော်ဒါ business စပြီးတော့လုံးမဲ့သူတွေအတွက်ကျွန်တော်ဒီ panel တွေရွှေ့လို့ရတယ်လိုတာပဲထားမယ်ပေါ့နော်အခုမှစပြီး business လေ့ကျင့်မှာဖြစ်တဲ့အတွက် business နဲ့သက်ဆိုင်တဲ့လိုတာလေးတွေပဲထားပြီးတော့ channel တွေအကုန်လုံးကိုဖျက်လိုက်မယ်ဥပမာဒီမှာဆိုလို့ရှိရင်ဒီ project panel ဆိုလိုတယ်ကျွန်တော်ကတော့ဒါကျွန်တော်ထားမှထားနေပေါ့နော်တယောက်နဲ့တယောက်တူမှာတော့မဟုတ်ဘူးဒါတော့ကျွန်တော်အနေနဲ့လွယ်တယ်လို့ user လို့ဒီတိုင်းထားတာပေါ့နော်project panel အပေါ်ရွှေ့ရယ်နောက်ကျွန်တော်တို့ဒီ soap တို့ဘာတို့ panel တွေကိုခဏ close panel လောက်ထားလိုက်မယ် effect control လို့ရယ် audio clip mixer ကိုပိတ်မယ်နောက်ဒီမှာဒီကောင် metadata ဆိုတဲ့ကောင်ပိတ်မယ်ဆိုတော့ project ရှိရယ် effect control ရှိရယ်ဒီကောင်ဒီ panel လေးတွေကိုလည်းရှေ့နောက်ရွှေ့လို့ရသေးတယ်ဒါမျိုး okay နော်နောက်အောက်က media browser တွေပါတော့ကျွန်တော်ပိတ်လိုက်မယ်ကျွန်တော် screen ကသေးတာလည်းပါတာပေါ့နော်အဲ့တော့ video edit လုပ်မယ်ဆိုလို့ရှိရင် screen ကြီးတာလို့တယ်တကယ်လို့ screen ကြီးမသုံးကြဘူးဆိုလို့ရှိရင် Jewel သုံးလို့ရတယ်ဆိုကြပါစို့တစ်ခုမှကျွန်တော်တို့ကtimeline တွေကိုသုံးမယ်တစ်ခုမှ video ကြည့်မယ် okay နော်အဲ့တော့ effect လို့တဲ့ effect panel လေးကိုအပေါ်ဆွဲထည့်လိုက်မယ်ဆွဲထည့်ပုံထည့်နည်းရတယ်ဒါဆိုအလဲဒါဆိုဘေးကိုရောက်သွားမှာအဲ့တော့အလဲကိုထည့်လိုက်တယ်အဲ့တော့project ရှိရယ်နောက် effect ကိုရှေ့ကိုရွှေ့လိုက်မယ် project effect ကြိုက်တဲ့နေရာမှာထားလို့ရတယ်နော် effect control ပေါ့နော်အောက်ကဒီ markers တို့ပါတော့ကိုကျွန်တော်ပိတ်လိုက်မယ်ဆိုတော့ဒါဆိုရင်ရိုးရိုးရှင်းရှင်းဒါ workspace တစ်ခုရပြီပေါ့နော်ဒီ workspace မှာဆိုလို့ရှိရင်
project ဘန်နဲ့ပါမယ် effect ပါမယ် effect control ပါမယ်နောက်ဒီမှာ toolbar ပါမယ်နောက် timeline ပါမယ်ပေါ့နော် sequence ပေါ့နော်ဒီမှာ no sequence လို့ပြထားတယ် sequence မရှိသေးဘူး timeline ပါမယ်နောက် program monitor ပါမယ်ဒီဘက်ပြီးမှဆိုရင် audio meter ပါမယ်ဒီလောက်ပဲအဲ့တော့ဒီ workspace လေးကိုကျွန်တော်တို့က save ထားလို့ရတယ်ဘယ်လို save မလဲ window workspace ဒီမှာ save as new workspace ဆိုပြီးတော့ကျွန်တော်တို့ paradigm ပဲပေးလိုက်မှာပေါ့နော်ကိုယ့်နာမည်ကိုပေးလိုက်ရပါတယ်အဲ့တော့ဒါ save ထားလိုက်တယ်အကယ်၍ window workspace တစ်ခုခုပြောင်းလိုက်တယ်ပေါ့ all ban တယ်ဟုတ်ပြီနော်ဆိုတော့ကျွန်တော် save ခဲ့တဲ့ဒီ workspace လေးကိုပြန်လို့ချင်း window workspace ဒီမှာ paradigm ဆိုပြီးပြောင်းလိုက်လို့ရတယ်တကယ်လို့ဒီ paradigm workspace မှာကျွန်တော်ကဒီ panel ကိုရွှေ့လိုက်တယ်ဒါမျိုးတွေပေါ့နော်ဥပမာဆိုကြပါစို့ဒါမျိုးတွေကျွန်တော်ရွှေ့လိုက်တယ်ပေါ့ okay ဒီအောက်တွေရွှေ့လိုက်တယ်ဆိုတော့ကျွန်တော်တို့ဒီမှာ workspace all panel နှိပ်လိုက်တယ်ပြီးရင် window workspace ကျွန်တော် paradigm ပြန်နှိပ်တယ်ဒါပေမဲ့ကျွန်တော်တို့အရင်ပထမဆုံးသတ်မှတ်ထားတဲ့အတိုင်းမရှိတော့ဘူး panel တွေရွေ့နေဒီလိုခါမျိုးမှာကျွန်တော်တို့ပထမဆုံးသတ်မှတ်ထားတဲ့ workspace တိုင်းလိုချင်တယ်ဆိုရင် window workspace ဆိုပြီးဒီမှာ reset to save layout ဆိုတာရှိရယ်နှိပ်လိုက်ရင်ကျွန်တော်တို့ save ထားတဲ့ layout တိုင်းဒီ workspace တိုင်းပြန်ရတယ်โอเคเนาะဒါကတော့ကျွန်တော်တို့ဒါ Premiere Pro ကိုဖွင့်လိုက်တယ်ဖွင့်ပြီးသွားလို့ရှိရင်ကျွန်တော် name တွေproject name တွေ location တွေ sequence နာမည်တွေရွေးပြီးသွားတဲ့အခါမှာကျွန်တော်တို့ဒီမှာပထမဆုံးမြင်တွေ့ရတဲ့ workspace ပုံစံပြီးရင် workspace layout ကိုကြိုက်သလိုစပြီးတော့ပြင်ဆင်တဲ့ပုံစံပေါ့နော်